ကျဲဘယ်ဖြစ်လို့တော့မုံငယ်ဖတ်ထုတ်လို့ရပါပြီအရင်ဦးဆုံးစားရည်စိန်ရတယ်မုံငယ်ရွက်လေးတွေကိုဒီလိုပြုတ်ပြီးတော့အသင်းထားပြမှာပဲဖြစ်ပါတယ်ပြီးရတော့ဒီထဲမှာကြက်သားလေးကိုအသုံးပြုပေးထားတာပဲဖြစ်ပါတယ်ကိုကိုတို့မမလည်းဒီအပိုင်းမှာကြက်သားမကြဘူးဆိုလဲမိကြိုင်နဲ့အရာအသားကိုသုံးနိုင်ပါတယ်ပြီးရတော့ဒီထဲမှာကြိုက်တဲ့အသင်းနဲ့လေးထည့်ထားပါတယ်ပန်းငတ်များရဲ့အကြီးခရုစီပြီးတော့အသားမုတ်လေးနည်းနည်းလေးထည့်ထားပါတယ်ရှင်ပြီးရဒီထဲမှာအာဟာရရှိအောင်ကြက်ဥလေးတစ်လုံးထည့်ထားပါတယ်ပြီးတော့ဆမ်မုတ်လေးတစ်စုံထည့်ထားပါတယ်အရသာတွေအားလုံးထည့်ပြီးပြီဆိုတော့မွေပြရပါမယ်ပြီးလို့ရှင်မုံငယ်ရွက်လေးအပေါ်မှာဆက်ထားတဲ့အသားကိုထည့်ပြီးတော့ဗီဒီယိုထဲမှာပါတဲ့အတိုင်းဖတ်ထုတ်လေးကိုလိုက်ပေးရမှာပဲဖြစ်ပါတယ်အလုံးလိုက်ပြီးပြီဆိုတော့ဖတ်ထုတ်လေးကိုပေါင်းလို့ရပါပြီ။ကျဲဘယ်ဖြစ်လို့တော့မုံငယ်ဖတ်ထုတ်လို့ရပါပြီ။ဟဲ့အဲ့ဒါကဘီယာမမီလောက်ထားဖတ်ထုတ်လေးထားပြမှာလည်းဖြစ်ပါတယ်။ Yay! ဒါအတင်သားလေးပဲဖြစ်ပါတယ်ပြဗီဒီယိုလေးကိုအဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်နောက်ဗီဒီယိုမှာပြန်တွေ့မယ်နော်အားလုံးပဲဘိုင်ဘိုင်